မြန်မာနိုင်ငံမှာစာအုပ်ထုတ်ဝေရေးနဲ့ဖြန့်ကျင်ရေးလောကဟာပြောင်းလဲမှုဒဏ်ကိုကြီးကြီးမားမားရင်ဆိုင်နေရပြီလို့အသင်းပြူတော်နာနှစ်နှစ်ပြည့်တဲ့အချိန်မှာပြောဆိုလိုက်ပါပြီ။မြေငှားကနဲ့ဆိုင်ငန်းတွေရှားပါးလာလို့စာအုပ်ထုတ်ဝေပုံနှိပ်လောကဘလူလန်းတွေဖောက်ကြမလဲ။တမယိုးကျပုံနှိပ်ဖြန့်ကျင်ရေးတွေမကဘဲအခုတော့အွန်လိုင်းပေါ်မှာစာအုပ်တွေရောင်းချဖို့လိုလာနေပြီလို့ဂျွန်6ရက်နေ့ကကျင်းပတဲ့နှစ်ပတ်လည်အတင်းသားဆုံးကြီးစည်းဝေးမှာဦးမျိုးအောင်ကပြောဆိုခဲ့ပါတယ်။စာအုပ်တွေအွန်လိုင်းပေါ်တက်ဖို့နည်းပညာအခက်အခဲကြောင့်နှစ်လအတွင်းအကောင့်ထည့်ဖို့မယ်လို့ဆိုပါတယ်။စာအုပ်လောကကြမသွားဘူး။စာအုပ်တွေထွက်နေတယ်၊ထုတ်ဝေသူအစ်စ်တွေလည်းပေါ်လာတယ်။ဒါပေမဲ့ဘာပြဿနာတစ်ခုတက်လာနေလဲဆိုတော့စာအုပ်ဆိုင်ရှားပါးမှုပြဿနာစတင်ရင်ဆိုင်နေရပြီ။ဘာလို့လဲဆိုတော့တည်တဲ့အတိုင်းပဲလက်တလို့အချိန်ကြီးအခန်းငှားရန်ကားတွေအရင်ဈေးတက်လာတဲ့အချိန်မှာစာအုပ်ဆိုင်ဒီအခန်းငှားကောင်မတက်နိုင်တဲ့အတွက်စာအုပ်ဆိုင်တချို့လျော့ပါလာတဲ့ပြဿနာတွေဖြစ်လာပြီ။အဲ့တော့အဲ့ဒီဟာကိုလည်းဘယ်လိုဖြေရှင်းမလဲဆိုတော့စဉ်းစားနေကြပြီ။ဒါကြောင့်လည်းအတင်းကနေဥဆောင်ပြီးစာအုပ်ဆိုင်တန်းစာအုပ်ရောင်းတဲ့နေရာလေးတွေဖြစ်ဖို့ပြန်ကြ ాయి ဝင်ကြီးဌာနတို့တက်ဆိုင်ရာဝင်ကြီးဌာနတချို့တွင်နဲ့ညှိပြီးတော့ဖြစ်လာမလားဆိုတော့ကြိုးပမ်းနေကြတဲ့ကာလလည်းဖြစ်တယ်။အဓိကပြဿနာကတော့လောလောဆယ်ထုတ်ဝေလောကမှာဖြစ်နေတဲ့ပြဿနာကတော့စာအုပ်ဆိုင်ရှားပါမှုပြဿနာ။နောက်တစ်ခုကတော့ဗာလဲဆိုတော့ထုတ်ဝေသူအများစုဟာရိုးရာဆင်လာဖြစ်တဲ့ပုံနှိပ်နဲ့ပဲနေလို့မရတော့ဘဲနဲ့အွန်လိုင်းအောင်သွားရမယ့်အခြေအနေမှာရှိတယ်။အဲ့တော့ထုတ်ရိုးပုံနှိပ်ထုတ်ဝေတဲ့အခြေအနေနဲ့ရောအွန်လိုင်းအောင်နှစ်ခုလုံးသွားဖို့ဆိုပြီးဖြစ်လာတဲ့ကာလမှာတို့အခုအွန်လိုင်းသွားဖို့လုပ်နေပြီ။အဲ့ဒါ Internet Wallet Company Just Phone နဲ့စာအကောင့်ထဲပေါ်နေပြီ online ပေါ်မှာကြည့်လို့ရနေပြီစမ်းပြီးတင်ထားပြီးပြီမကြခင်ဒါဟို payment system တခုနဲ့ရောင်းမှုတို့လုပ်သွားမှာမှန်းလာတော့ဒီ July ထဲမှာရောင်းကျင်တာဒါမဲ့တို့နှီးပညာပိုင်းဆိုင်ရာအခက်အခဲတချို့ရှိနေသေးတဲ့အတွက်ဟိုတိတ်မကြတော့ပါဘူးတလားနှစ်လားအတွက်အကောင့်ထဲပေါ်သွားမှာလားသုံးရက်ကြာကျင်းပါတယ်စာအုပ်ထုတ်ဝေဖြန့်ကျင်ရေးအတင်းနှစ်ပတ်လည်ညီလာခံမှာမိုးရသည့်စာအုပ်ဈေးရောင်းပွဲတို့ကိုလည်းကျင်းပနေပြီးဆိုင်ငန်း20ကျော်ပြတ်တာရောင်းချနေပါတယ်ကတ်တွန်းဆရာ OBJ လူရှင်တော်ညောင်ညောင်ဒရိုက်တာမောင်တီဒရိုက်တာကြီးစိုးထွန်းပါဝင်အရာင်စင်ဝိုင်းဝင်းနိုင်အမှုပညာချစ်စရာဒရိုက်တာဆန်ရွှေမောင်နဲ့ဦးတင်ဇန်ထွန်းတို့ကလည်းဟောပြောပွဲတွေပြုလုပ်မယ်လို့ဆိုပါတယ်